ဝက်ချန်ရှိတဲ့သူတွေအတွက်ဒီဟာအရန်ကောင်းတယ်ဘယ်သူမတုံးဘူးသေးဘူးလေကျမတို့ရွာကကောင်မလေးလေသူမျက်နာမှာလေဝက်ချန်အမြဲတမ်းထွက်တယ်အဲ့ဒါနှစ်ချီနော်ဘာဝဲ333မရအောင်အဲ့ဒါသူနောက်ကြတော့သူကျမစီလာတော့ကျမလန့်တော့သူမျက်နာလေးဝက်ချန်မရှိတော့အဲ့ဒါသူမေးတယ်မင်းဘာသုံးလို့လဲဆိုတော့သူကဒီဟာသုံးတာတဲ့သူသုံးတာအရန်ကြပြီနော်3-4-5နှစ်ရှိပြီထင်တယ်ဒါပေမဲ့ကျမကလည်းဝယ်သုံးချင်တယ်ကျမကဝယ်မနိုင်ဘူးစေးကြီးလို့ဝယ်မနိုင်စေးကြီးလို့ဆိုပြီးတော့မသုံးဝက်ချန်ကလည်းဒီနာမှာပေါက်လိုက်ဒီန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 ာပေါက်လိုက်နဲ့အဲ့ဒါညစ်တော့ချိုင်တွေဖြစ်ကုန်ဒီမှာဝက်ချန်ညစ်တဲ့ဟာဝယ်လာပြီးတော့ညစ်အချိုင်တွေဖြစ်ကုန်အဲ့တော့ဒီတစ်ချိန်သူက promotion ရှိတော့လေဆုံးဖြတ်ချက်ချပြီးတော့ဝယ်လိုက်တာသူကအခုကတပူးဝယ်ရင်2ဘူးတောင်ရတယ်ဒီမှာတပူးဝယ်တပူးပေးတယ်နောက်ကျောမှာလဲဝက်ချန်တွေရှိရအဲ့တော့နောက်ကျောမှာလဲဆေးပေးရပါတော့ကောင်းပါတယ်သူသုံးလို့ကောင်းတယ်မျက်နှာမှာအစီလည်းမရှိဘူးဒါပေမဲ့မျက်နှာ6ကက်ကက်ကြီးမဖြစ်ဘူးပေါ့နော်ဒါပေမဲ့ serum တို့နေကာတို့အဲ့လိုမျိုးတော့လိမ်ပေးရတာပေါ့နော်ဒီဟာမျက်နှာတစ်တဲ့ဟာပေါ့နော်အရန်ကောင်းပါလေရှင်ဝက်ချန်ရှိတဲ့သူတွေဝယ်သုံးကြည့်အရန်ကောင်းတယ်ကဲဘယ်သူတွေသုံးဘူးပြီလဲသုံးဘူးပြီဆိုလို့ရှိရင်တစ်ချက်လောက်ပြောပြပါဦးဘယ်လိုမျိုးအတွေ့အကြုံရှိလဲပေါ့နော်ဒီဟာသုံးလို့ကောင်းလားအဲ့လိုမျိုးပေါ့ကျမတော့သုံးတာအခုဆိုရင်ဘယ်လောက်ကုန်သွားလဲတလောက်ကုန်သွားရင်သုံးလို့တော်တော်ကောင်းပါလေရှင်ဝယ်သုံးကြည့်ရှင်လဲဆိုဒီချင်းနောက်ထဲမှာနှိပ်ပြီးဝယ်သုံးကြည့်နော်အရန်ကောင်းတယ်ဝက်ချန်သမားများအတွက်အရန်အဆင်ပြေတယ်လို့ကျမထင်တယ်နော်